မိုက်ကြရာနစ်ချင်းအတင်းတော်ဖြစ်ပါတယ်ပမောဆုံးနဲ့ကချင်းနစ်ချင်းအဖက်ချုပ်တဲမှာရှိတဲ့အတင်းတော်ဖြစ်ပါတယ်ဟုတ်ကဲ့ဆရာဆရာဒီအခုကျွန်တော်နေတဲ့မြို့ကပါမြို့လို့ခေါ်ပါဆရာဒီမြို့နာမည်မိုက်ကြရာမြို့လို့ခေါ်ပါတယ်ဒီအခုတွေ့နေရတဲ့လက်ဝါကားတိုင်ကကျွန်တော်တို့ရဲ့ဒီနှစ်2000ပြည့်အထိမ်းမှတ်နေတဲ့စောက်ထားတဲ့လက်ဝါကားတိုင်ဆူတောင်းတောင်ဖြစ်ပါတယ်ဒါတော်တော်ဆရာတို့အတင်းတော်နဲ့ပတ်သက်တဲ့ဒုက္ခတွေစခန်းတွေကချင်ဒုက္ခတွေစခန်းတွေရှိပါဆရာ။ရှိပါတယ်ကျွန်တော်ဟုတ်ကဲ့။နာမည်ဘယ်လိုခေါ်လဲဆရာ။ပါကထောင်စစ်ပြေဒုက္ခတွေစခန်းဖြစ်ပါတယ်။ဒီမြို့နဲ့ဘယ်လောက်သွားရလဲဆရာ။ဒီကနေပြီးတော့10မိနစ်လောက်ဆိုရင်ကားနဲ့ဆိုရင်10မိနစ်ဆိုင်ကယ်နဲ့ဆိုရင်10မိနစ်လောက်သွားရင်ရောက်တယ်။ဟုတ်ကဲ့။လမ်းလျှောက်ပြီးဆိုတော့ချီချင်နဲ့ဆိုရင်10မိနစ်30လောက်။ဟုတ်ကဲ့ဟုတ်ကဲ့။ကဲမလူကြီးဘယ်လောက်ရှိလဲဆရာ။အဲ့ဒီကဲမလူကြီး2450ရှိတယ်။အင်တော်စုက460ရှိပါလား။ဟုတ်ကဲ့ဟုတ်ကဲ့။အများဖြစ်ကအဲ့ကြမ်းမလူကဘယ်ရနေလာကြလဲဆရာ။အဲ့ကမ်းကဟာရီကလော့ဒန်ဆိုတော့အတင်းတော်ဘက်ကနေလော့ဒန်ဒီဘက်နေလာတယ်။စိန်လုံမြို့ကနေလာတယ်စိန်လုံတင်းတော်ကနေလာတယ်။ကျွန်တော်တို့ကချင်းနဲ့နစ်ချင်းဘူးဝေးတွေစနစ်ချင်းခံတဲ့ဘူမွာဆိုတာရှိတယ်။အဲ့ဒေတာတလျှောက်ကမုန်ကခံဆိုရဘူကနေပြီးတော့လဲလာတယ်အဲ့ဘေးပတ်ဝန်းကျင်ဆန်ကန်တို့စစ်စားပြတဲ့နေရာနေလဲလာတယ်ဟိုရှမ်းပြည်ဘက်ပြန်ပြေးတော့ရှမ်းပြည်ဘက်ကနေလဲအဲလာပြီးတော့ဒီမှာចောင်းသားတွေရောမိဘတွေရောအဲဒီမှာလာနေပါတယ်ချစ်ချင်းထွက်ရလေဩတနတန်ကြီးပါဒီမှာတို့တို့တဲပွဲဖြစ်တာဇွန်လ9ရက်လေဒီမှာတို့ဒီယူပါကနေထွက်ရနိုဝင်ဘာလ9ရက်ဘုဒ္ဓဟိုနေ့အနေထွက်တာလေဘလို့အကြာကြီးဒီမှာတို့ဟိုဟာခံခဲ့ရလေနေခဲ့ရလေအဲ့ဒီအချိန်မှာဆုံးဖြားတဲ့လူဖြားအန်ချင်းတဲ့ဝန်ချော်ရဆိုမျိုးမျိုးဆုံးဖြစ်လာတော့ဒီဘာကနေပြန်ထွက်ကြလေဒီကူထွက်ကြလာဟူးဒီကူထွက်ကြနေဘလို့ဒုက္ခလဲကိုဆုံးနေသေးစီအဝတ်အစားနေနေပါပါဆန်နေသေးဒီမှာအခုတော့မှချင်းသားဒီမှာမပြောဟိုတင်းထားတယ်အဲ့ဒီချင်းသားဒီစမှာအကောင်အဘူတာစားပါဒီချက်ပြမဆောင်လေကိုဟာကိုဒီလိုလွယ်ရလေဆောင်နေစားတော့ခပြရတယ်ကိုမအင်းလေရောလဲရောရှိရဲ့ဒီန်ပိထာဒီန်ပိထာအဘူကဘယ်လာလဲဟောစင်လုံးကနေလာစင်လုံးကလာဂျာလုံးကျုပ်လာလာတာမိသားစုအလုံးလာတော့ဗောလာအမများဖြစ်တို့ရတဲ့အကူညီရပါတယ်ဆရာတို့အခုရတဲ့အကူညီတွေကဆန်စီစာသူတို့စားဖို့တောက်ဖို့ဆဆချင်းဆိုတော့ပကံဦးခွက်ရပါတယ်ဒီအတင်းတော်အနေနဲ့စစ်ပြေဒုက္ခတဲ့ကုညီရေးအဖွဲ့ဆိုတော့ကော်မတီဆိုတော့ဖွဲ့စည်းပြီးတော့ကျွန်တော်တို့အနေနဲ့ဒီကလိုအပ်တဲ့အရာတွေကိုပံ့ပိုးဖို့အတွက်ကျွန်တော်တို့ကော်မတီအဖွဲ့နေပြီးတော့အမျိုးမျိုးအစားအသောက်ဦးခွက်ပကံအလိုမျိုးတတ်နိုင်တယ်လို့ကျွန်တော်တို့စပြီးတော့ပံ့ပိုးတော့ပါတယ်အခုဒီမှာရောတော့သူများဆောင်ဒီပေးတယ်အဲ့ဒီတော့ဦးဒီဒီမှာသူများလက်ဆောင်လာပေးလေဒါကြီးနဲ့တော့ဦးဒီဒီမှာကြောစားတယ်ဘာမှဘာမှရှိဘူးဇလုံးနဲ့သူများဒီမှာရောက်မှပေးတယ်ဇလုံးဒီစေ